မင်္ဂလာပါအခုလက်ရှိကျွန်တော်မျှဝေပေးခြင်းတဲ့အကြောင်းလေးကတော့ဟိုတနေ့ကကျွန်တော်တငင်တရားဝါကျွန်တော်လက်မီးတဲ့မိကုံးလေးတစ်ခုကိုကျွန်တော်ပြန်လဲမျှဝေပေးမှဖြစ်ပါတယ်အဲ့ဒီမိကုံးကတော့ကျွန်တော်တို့ရဲ့တင်တော့ပုံမှာဗီဒီယိုတင်ရင်းနဲ့ပတ်ဆိုင်ရတဲ့ဆိုတာကတကယ်တာနဲ့ဟုတ်ပါတယ်တကယ်ရတာဖြစ်ပါတယ်ဒါပေမဲ့သူမေးတဲ့အကြောင်းကတော့သူရဲ့တင်တော့အကောင့်က follower 0ပဲရှိသေးတယ်ပေါ့အဲ့ဒီ0ရှိတဲ့တင်တော့အကောင့်တစ်ခုကိုကျွန်တော်တို့ဒီ monetization လျှောက်လို့မရဘူးလားလို့သူလည်းမေးတယ်။ဒါပေမဲ့ကျွန်တော်ကတော့ပြောတော့ပါရပါတယ်။ဘယ်လိုမျိုးရတယ်ဆိုတာကိုကျွန်တော်တို့မှအဲ့ဒီ TikTok account ဒီ Japan region မဖြစ် Korea region မဖြစ် US region မဖြစ်ပေါ့ဖွင့်တဲ့ရတဲ့ account တစ်ခုပြည့်ဖြစ်ရမယ်။ဒါ follower တဲ့0ဖြစ်ခဲ့မှဆိုလို့ရှိလို့ရှိရင်သူ့ရဲ့သတ်မှတ်ချက်နှုန်းနဲ့ကိုက်ညီတဲ့ website တစ်ခုမှာသူ့ရဲ့ program အစီအစဉ်တွေမျိုးပါဝင်မှုတွတ်ဆိုလို့ရှိရင်အဲ့ဒီအစီအစဉ်မှာဆိုလို့ရှိရင် YouTube channel မာကျွန်တော်တို့ရဲ့ follower 1000ရှိတဲ့ YouTube channel တခုရှိဖို့လိုအပ်တယ်။အဲ့ဒါဆိုလို့ရှိရင် TikTok မှာ monetization ရဖို့အတွက်ဆိုလို့ရှိရင်တော့ဒါအဆင်ပြေပါပြီ။အဲ့ဒီအစီအစဉ်ကိုကျွန်တော်တို့ဒီဘယ်လိုမျိုးလုပ်ရမလဲဆိုတဲ့အကြောင်းလေးကိုလည်းနောက် video တစ်ခုမှာကျွန်တော်ပြန်လည်မျှဝေပြီးမှဖြစ်ပါတယ်။